အားလုံးပဲမင်္ဂလာပါဒီနေ့မှာတော့ကျွန်တော်ကကွန်ပျူတာအသုံးပြုတဲ့သူတွေအတွက်နည်းလမ်းကောင်းလေးတစ်ခုကိုပြောပြချင်ပါတယ်ကျွန်တော်တို့တွေကကွန်ပျူတာအသုံးပြုရင်းနဲ့ software တွေဖွင့်လို့များလာတဲ့အခါမှာဒီ software တွေကကျွန်တော်တို့ကိုမျက်စိနှောက်စေပြီးတော့အလုပ်ကိုလည်းနှောင့်နှေးစေပါတယ်ဒါကြောင့်မလို့ကွန်ပျူတာ software တွေကိုကဏ္ဍအလိုက်ဘယ်လိုလေးတွေခွဲပြီးတော့ဖွင့်လို့ရလဲဆိုတာကိုပြောပြပေးမှာဖြစ်ပါတယ်အဲ့တော့ဥပမာကျွန်တော်တို့ကဒီ desktop ပေါ်မှာပေါ့နော်ဒီ Microsoft Word တို့ Excel တို့ PowerPoint တို့ပေါ့နော်ဒီ Office နဲ့ပတ်သက်တဲ့ software တွေကိုဖွင့်ထားတယ်ဆိုပါစို့ကိုကအဲ့ဒီအချိန်မှာ Facebook တို့ YouTube တို့သုံးချင်တယ်ဒီ software တွေနဲ့လည်းလာပြီးတော့မရှုပ်ချင်ဘူးပေါ့နော်အဲ့လိုအချိန်မျိုးမှာဆိုရင်ကျွန်တော်တို့က new desktop ခေါ်ပြီးတော့အသုံးပြုလို့ရပါတယ် new desktop ခေါ်ခြင်းနဲ့ဆိုလို့ရှိရင်တော့ keyboard ပေါ်က control window D ကိုနှိပ်ရမှာဖြစ်ပါတယ်အဲ့တော့အဲ့လိုနှိပ်လိုက်တဲ့အခါမျိုးမှာစောကဖွင့်ထားတဲ့ Office software တွေကမရှိတော့ဘူးပေါ့နော်မရှိတော့ဘဲနဲ့ဒီမှာကိုယ်အသုံးပြုခြင်းနဲ့ YouTube တို့ Facebook တို့ကိုဖွင့်ပြီးတော့အသုံးပြုလို့ရမှာဖြစ်ပါတယ်အဲ့တော့ဒီဘက်မှာကကျွန်တော်တို့ဖွင့်ထားတဲ့အခု YouTube နဲ့ Facebook ပဲရှိမယ်ပေါ့နော်အဲ့တော့ကျွန်တော်တို့ကငကိုတုန်းကဖွင့်ခဲ့တဲ့ Office software တွေဘက်ကိုပြန်သွားခြင်းနဲ့ဆိုရင် keyboard ပေါ်ကနေ Control Window Left arrow လေးကိုနှိပ်ပြီးတော့ပြန်သွားလို့ရပါတယ်ဒါကျွန်တော်တို့ရဲ့ပထမ desktop ပေါ့နော်အဲ့တော့ software တွေအားလုံးဒီမှာရှိပါတယ်အဲ့တော့ YouTube တို့ Facebook တို့ဘက်ကိုပြန်သွားခြင်းနဲ့ဆိုရင် Control Window Right arrow လေးကိုနှိပ်ပြီးတော့သွားလို့ရပါတယ်အဲ့တော့နောက်ထပ်လေကိုဖွင့်ခြင်းနဲ့ software တွေရှိသေးတယ်ဆိုရင် Control Window D ကိုနှိပ်ပြီးတော့သွားပြီးတော့ဖွင့်ထားလို့ရပါတယ်အဲ့တော့ကျွန်တော်တို့ကကွန်ပျူတာပေါ်မှာပေါ့နော် new desktop ဘယ်နှခုယူထားလဲသိချင်တယ်ဆိုရင် keyboard ပေါ်က Window တက်ကိုနှိပ်ပြီးတော့ကြည့်လို့ရပါတယ်အဲ့တော့ဒီမှာကျွန်တော်တို့က desktop နှစ်ခုယူထားရပါတော့အဲ့တော့နောက်ထပ်က desktop အသစ်တစ်ခုထပ်ယူခြင်းနဲ့ဆိုရင်လည်းဒီမှာအပေါင်းလက္ခဏာလေးကိုနှိပ်ပြီးတော့ယူလို့ရပါတယ်အဲ့လိုမဟုတ်ဘဲနဲ့ desktop တွေကိုနာမည်ပေးခြင်းနဲ့ဆိုလည်းဒီမှာနာမည်ပေးလို့ရပါတယ်အဲ့တော့ကိုက desktop ကိုမလိုတော့လို့ပိတ်ပစ်ခြင်းနဲ့ဆိုရင်လည်းကြက်ချီကလေးကိုနှိပ်ပြီးတော့ပိတ်လိုက်လို့ရပါတယ်အဲ့တော့ကြက်ချီကလေးကိုနှိပ်ပြီးမပိတ်ဘဲနဲ့တန်းပိတ်ခြင်းနဲ့ဆိုရင် keyboard ပေါ်က Control Window F4 ကိုနှိပ်ပြီးပိတ်လိုက်လို့ရပါတယ်အဲ့လိုပိတ်လိုက်တဲ့အခါမှာကျွန်တော်တို့ဖွင့်ထားတဲ့ software အားလုံးကဒီပထမ desktop ပေါ်မှာပဲသွားပြီးတော့ဒီမှာပေါင်းပေးနေမှာဖြစ်ပါတယ်အဲ့တော့ဒါ software တွေအားလုံးကလုံးဝပိတ်သွားတာမျိုးမဟုတ်ဘူးပေါ့နော်အဲ့တော့ဒီနည်းလေးကကွန်ပျူတာနဲ့ software တွေအများကြီးဖွင့်ပြီးတော့အသုံးပြုရတဲ့သူတွေအတွက်အသုံးဝင်မယ်လို့မျှော်လင့်ပါတယ်အားလုံးကိုကျေးဇူးတင်ပါတယ်